အားလုံးပဲမင်္ဂလာပါဆရာမတော်တိချေဆန္ဒဖြစ်ပါတယ်ဒီတစ်ခါအလှည့်ကျလာတယ်အဲ grade 12ရဲ့ chapter 4ရဲ့နှုတ်လေးကတော့ note 4အလှည့်ဖြစ်ပါတယ်ဒီ note 4မှာဆိုရင်ဆရာမတို့ကဗတာတွေကိုပေးထားမယ် midpoint ကိုရှာဟိုင်းမယ်ဒါဆိုရင်ဘလို့တွေ့ရမှာလဲဟုတ်ပြီစမဒီယာကို theory နဲ့လည်းရှင်းပြပြီးပြီဖြစ်ပါတယ်ပြန်ပြီးတော့နှွေးတဲ့အနေနဲ့ပြန်ရှင်းပြပေးပါမယ်ဒါဆိုစမတို့ရဲ့အိမ်လေးကိုဆရာမရဲ့အိမ်လေးကိုဆရာမကဘာလို့ထားမှာလဲဆိုတော့original အမှတ်လို့ထားလိုက်တယ်ဒါဆမရဲ့အိမ်လေးကို original အမှတ်လို့ထားပါတယ်ဟုတ်ပြီစမတို့ရဲ့အိမ်ကနေသွားနေကြဖြစ်တယ်မြို့မဈေးလေးကိုကြတော့ဆရာမက B လို့ထားလိုက်ပါတယ်ဆမရဲ့အကြောင်းလေးကိုဆရာမက C လို့ထားလိုက်ပါတယ်ဟုတ်ပြီဒါဆိုဆမကစဉ်းစားရမှာက B နဲ့ C နဲ့ဆမကဈေးကနေပြီးတော့ကျောင်းကိုသွားတယ်ဆိုပါစို့အဲဆို BC ဗတာလေးသူ့ရဲ့အလဲနေရာမှာစားနေကြမွေးငါးဆိုင်လေးရှိတယ်အဲ့ဒီရဲ့အလက်မက်လေးကိုဆရာမက E လို့ပေးလိုက်တယ်လိုချင်တာက BC ကြားမှာရှိတဲ့ mid point E ကိုရှာပါလို့မိကွန်ကမေးထားတယ်မွေးငါးဆိုင်လေးကိုမေးထားတယ်အဲ့တော့ဆရာတို့ကတွက်မယ်ဆိုရင်သူ့ရဲ့ theory အရဘလို့တွက်မှာလဲဗတာ theory အရဘလို့တွက်မှာလဲဒါဆိုရင်ဗတာ theory ကဆမလို့အတွက်တယ်ဟေးဆိုရင်အိမ်ကနေဈေးမြို့မဈေးလေးကိုသွားလိုက်ရင် OB ဗတာတနည်းအားဖြင့်အသေးနဲ့ရေးရင် B ဗတာလို့ခေါ်ပါတယ်အိမ်ကနေအကြောင်းကိုဓာတ်လိုက်သွားလိုက်တယ်ဟေးဆိုရင် OC ဗတာတနည်းအားဖြင့် C ဗတာလို့ခေါ်ပါတယ်ဒီ EB လေးကိုလိုချင်တဲ့ mid point လေးကိုလိုချင်တဲ့ဆိုရင်ဆမလို့ရဲ့ပုံနေနည်းက B ဗတာ + C ဗတာ / 2နဲ့တွက်ပါတယ်အဲ့တော့ဆရာမတို့ဒီ OE ပေါ့ O ကနေပြီးတော့မွေးငါဆိုင်ကိုသွားလိုက်မယ်ဟေးဆိုရင် OE ဒါဆို OE ဗတာက mid point ပဲဒီအမှတ်ပဲအဲ့ဒါကိုဒီလိုရှာပါတယ်ဒီကောင်ရဲ့ mid point ဆိုတဲ့အဓိပ္ပာယ်ကတူနဲ့တူနဲ့ပါလိုက်လို့အကွာဝေးကညီရမယ်ဒါဆိုရင် OE ဗတာကိုလိုချင်ရင်ပုံနေနည်းက 1/2 BC ဗတာ + C B ဗတာ + C ဗတာပြန်ပြောမယ် OE ဗတာကိုလိုချင်ရင် 1/2 into B ဗတာ + C ဗတာကိုထည့်သွင်းလိုက်ရင်လိုချင်တဲ့အဖြေကိုရပါတယ်ဒီတော့မိဖို့မှာဘာတွေကိုပေးထားမယ်ဗတာတွေကိုပေးထားမယ် B ဗတာတို့ C ဗတာတို့တွေကိုပေးထားမယ် E ရဲ့ B E R ဆိုရင် mid point E is the mid point of BC BC ရဲ့ mid point E လေးကိုရှာပေးရမယ်ဆိုရင်ဒီလိုတွက်ပါတယ်အဲ့ဒါဆိုရင်ပုံစံလေးဇမားတို့တွားကြည့်ရအောင်ပုံစံလေးက exercise 3မိကွန်က point A B C M D have position better မိကွန်က A တွေ B တွေ C တွေ D တွေကိုပေးထားတယ်အဲ့ဒါ position better တွေရှိတယ်လို့ပေးထားတယ်အမှတ်တွေမှာ rapid 3ဆိုတော့အတီးတီးရှိပါတယ် B point E is the mid point of BC ပေးထားတာက E က BC ရဲ့ mid point လဲမှတ်လေးဖြစ်ပါတယ်ဒါလေးက B လေးဆိုပါစို့ဒီဟာလေးက C လေးဒီနဲ့စီနဲ့ဟိုဆမလိုကလမ်းဆက်လိုက်ပြီးသူ့အလဲမှာရှိတဲ့အမှတ်လေး mid point လေးက E ဖြစ်ပါတယ်။သူရှာဟိုင်းတာက E ရဲ့ position ဗတာကိုရှာဟိုင်းတယ်။ဒါဆိုတော့ OE ဗတာကိုရှာဟိုင်းမှာဖြစ်ပါတယ်။ဒါဆိုသူ့ကိုတွက်ဖို့အတွက်ဆိုရင်ဆမလိုကပထမဦးဆုံး solution စာရေးပါပြီ။အဲ့တော့ရေးထားချက်က E ရဆိုရင် is the mid point ဒါကြောင့်ဇမားက mid point of BC လို့ရေးလိုက်ပါတယ်။ကဲအဲ့ဒါပြီးပြီဟဲ့ဆိုရင်တို့တွေကရေးဦးမယ် OE ဗတာလေးဟာဆိုရင်မြင်များချင်းပုံနေနည်းက 1/2 into B ဗတာ + C ဗတာ။ဒါဆိုရင်ဇမားတို့ရဲ့မိကွန်မှာပေးထားတဲ့ B ဗတာလေးကိုမော်ကြည့်လိုက်။မော်ကြည့်လိုက်တော့ 503 ဖြစ်နေတာကိုတွေ့ရတယ်။ C ဗတာလေးကိုမော်ကြည့်လိုက် 783 ဖြစ်နေတာကိုတွေ့ရတယ်။သူတို့ကိုဇမားတို့ကဆက်ရှင်းမယ်အဲ့တော့ 1/2 ဗတာနှစ်ခုပေါင်း5နဲ့7နဲ့ပေါင်းတော့တွဲ0နဲ့8နဲ့ပေါင်းတော့8 3နဲ့3နဲ့ဒါလေးက -3 -3 ဆိုတော့ -3 ရ -3 ကိုနှုတ်တော့0ဒီလိုလေးရတာကိုတွေ့ရပါတယ်ဒီပတာလေးရပါတယ်ကဲအဲ့ဆိုရင်ဆမတို့ဟာဆက်ပြီးတော့ဝင်မြောက်အောင်ဆိုတော့26လီစနစ်1လေးလီ8နှစ်3ညာလီ3ညာဒါဆိုဆမားတို့ရဲ့ OE ဗတာကိုရပါတယ်သူလိုချင်တာဒီဘာကိုရှာချင်တာ OE ဗတာကိုလိုချင်တာဖြစ်လို့ OE ဗတာရဲ့အဖြေလေးကိုရပါတယ်ဒါဆိုရင်နံပါတ် exercise 3ရဲ့ note 4လေးပြီးသွားပါပြီအားလုံးကိုကျေးဇူးတင်ပါတယ်နောက်ပြီးတော့ဆမားတို့ရဲ့
Tisha sana, madam de Sauliule, where you name Mare, Tisha, Primale, where you yale and ya lady go, Timbita Mare, Pistema, Winchibio, Apelu, Yabare, Alamo, Tisu de Mare.